အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့အလီဘာဘာနဲ့ခိုးသား၄၀ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရစေ။ဟောလွန်ခဲ့တဲ့နှစ်ပေါင်းများစွာကပါရှားလို့ခေါ်တဲ့ဒိုင်းမီတပီရှိရဲ့။အဲ့ဒီဒိုင်းမီမှာအလီဘာဘာလို့ခေါ်တဲ့စင်ရဲသားလေးတဦးလည်းရှိရဲ့။သူဟာမြင်းသုံးကောင်နဲ့အတူတော်ရဲကိုထင်ခွေဖို့အတွက်နေစဉ်သွားလေးရှိရပုံ။တော်ရဲဆိုတော့တစ်ပင်တွေတစ်ကိုင်းတွေတစ်ခတ်တွေတစ်လက်တွေပေါ်ရဲမဟုတ်လားခုတ်တင်တာခုတ်လှဲတင်တာလှဲအရွက်ချိုတင်တာချွေအကိုင်းချိုတင်တာချိုပြီးထင်ရှားရတယ်။တော်ရဲကရတဲ့ထင်းစည်းတွေကိုပြန်ရောက်တဲ့အခါငွေရတယ်။ရတဲ့ငွေကနေတော့သူ့ဘလော်လုပ်ပြီးတော့ချမ်းသာမှလဲကွယ်။ဒီနေ့တော့အဒီလိုပဲတော်ရဲမှာအလီဘာဘာဟာထင်းခွေသွားနေတော့မြင်းကိုစီစီလာတဲ့လူ40ကိုမထင်မှတ်ပဲနဲ့သွားတွေ့တယ်။အလီဘာဘာလည်းဟာသူတို့ဘသူတွေလဲမသိဘူးစစ်တီတွေလားတကိုးသမ ्या တွေလားလက်ထဲမှာလဲဓာရီလန်တွေလက်နက်တွေကင်ထားပါလားဆိုပြီးကြောက်ကြောက်နဲ့တစ်ပင်တစ်ပင်ပေါ်တက်ပြီးတော့ပုံကြည့်နေလိုက်တယ်ထိုသူတွေရဲ့ရုပ်ရှင်သဏ္ဍာန်ကိုတတိကြစာကြည့်လိုက်တော့လူကောင်းတွေနဲ့မတူပဲတကိုးတွေနဲ့တူနေတာကိုတွေ့လိုက်ရတယ်သူတို့တွေဟာအင်မတန်လေးလံတဲ့ရွှေအိတ်တွေကိုတည်ယူလာကြပြီးကြောက်ဆောင်ကြီးတကူရှိမှရက်လိုက်ကြတယ်သူတို့အထဲကခေါင်းဆောင်လုပ်တဲ့သူကတော်တော်ကိုထွားကြိုင်ပြီးတော့အယံမြင်ပါတယ်။ခေါင်းဆောင်ကတကားဖွေဆက်စမီတကားဝေဆက်စမီလို့ဂါရာကိုရွတ်လိုက်တာနဲ့ထူဆန်းစွာသူ့အလိုလိုပဲကြောက်ထရံတကားကြီးပွင့်လာခဲ့တယ်။ခေါင်းဆောင်နဲ့အတူသူ့လူတွေဟာကြောက်လန့်ကူကြီးတဲ့ကိုရွှေရင်ကအိတ်တွေထန်းဝင်သွားကြတာပေါ့။သူတို့အားလုံးအထဲရောက်သွားတာနဲ့တပြိုင်နက်ဂျိန်းကနေကြောက်ထရံတကားကြီးကသူ့အလိုလိုပြန်ပိတ်သွားပါလေရော။အလီဘာဘာဟာသူ့ရဲ့မျက်စီကိုတော့မှသူ့မယုံကြည်နိုင်လောက်အောင်ထူဆန်းအံ့ဩစွာနဲ့တစ်ပင်ပေါ်ကနေငေးကြည့်နေရှာတယ်။အချိန်အတော်ကြာအောင်စောင့်ကြည့်နေတော့ကြောက်တရံတကားကြီးပြန်ပွင့်လာပြီးလူ40ပြန်ထွက်လာကမှမြင်းတွေစီးပြီးတော့တော်ရဲကပြန်ထွက်သွားတယ်။ကြောက်တရံတကားကြီးလည်းပြန်ပိတ်သွားတော့ပုံ။ဘာပြောကောင်းမလဲအလီဘာဘာကလည်းတစ်ပင်ပေါ်ကအသားလေးဆင်းပြီးကြောက်တရံအနီးကိုသွားက Open Sesame တကားပွင့် Sesame ဆိုတဲ့ကာရာကိုယူကြည့်လိုက်တယ်။တကားပွင့်သွားတာနဲ့တပြိုင်နက်အလီဘာဘာဟာကြောက်လန်ကူတွေကိုဝင်လိုက်တာပေါ့ကြောက်လန်ကူတွေမှာအိတ်တွေအိတ်တွေနဲ့ထည့်ထားတဲ့ရွှေတင်းကားတွေကြောက်မြေရတနာတွေအစူလိုက်အပုံလိုက်မြင်မကောင်းအောင်ပြန်ကျဲနေတာကိုထူဆန်းစွာနဲ့တွေ့လိုက်ရတယ်။သူဟာဒီလူလေးချက်ဟာမရိုးသားကြဘူးတကိုးတွေပဲဖြစ်ရမယ်။တွေ့ကြပြီပေါ့ကွာဟာဟာအလီဘာဘာနဲ့ကိုသားလေးစဲအလီဘာဘာနဲ့ကိုသားလေးစဲလို့စကားတွေတယောက်တည်းပြောပြီးတဲနိုင်သမျှရွှေရင်းကားတွေကြောက်မြေနာတွေကိုအိတ်ထဲထဲကပခုံးမှထမ်းပြီးတော့တဲလာခဲ့တယ်။ပြီးတော့တကားပြန်ပိတ်လို့အမိန်ပေးရတာကိုအထွတ်မှပြန်ယူလိုက်တယ်။တကားရာအဆုံးမှာတော့ကြောက်တကားကြီးကထိုးဆန်းစွာနဲ့ပြန်ပိတ်သွားပါလေရော။သူကတော့ရွှေတွေကိုအိမ်ကိုနှိမ့်မြန်စွာယူဆောင်သွားတာပေါ့။အိမ်ရောက်တာနဲ့မိမကြီးကြည်စမ်းပါအောင်ဒီမှာရွှေတွေလိုပြတယ်။သူမိမကလည်းတအံ့တအော်နဲ့ဝမ်းသာအားရဖြစ်သွားတယ်။ဟုတ်ပါရဲ့တော့ရွှေတင်းကားတွေရောလက်ဝရင်နာတွေရောအများကြီးပဲရေတွက်လိုတော့ရမှာမဟုတ်ဘူးတဲ့။အလီဘာဘာကလည်းကဲပါလေအဲ့ဓာတွေကိုအလေးချိန်ဘလောက်ရှိတယ်ဆိုတာသိရအောင်ငါညီကစင်စီသွားပြီးချိန်ခွေနဲ့အလေးတွေသွားငါစမ်းမှလူခိုင်းလိုက်တယ်။အလီဘာဘာဇနီးကချိန်ခွေငါလာတော့ကစင်ရဲ့ဇနီးကအလီဘာဘာတို့လင်မယားချိန်ခွေလာငါတာစမ်းနေဘာရီချိန်မလဲမသိဘူးချိန်ခွင်ရဲ့အောက်မှာထောပန်နေနဲ့တုတ်ထားလိုက်မှထင်နေတယ်။ကာစင်ရဲ့မိမကစိတ်ထားကောင်းတာမဟုတ်ဘူး။ဘာဖြစ်ဖြစ်တိတ်တိတ်ချင်းပြီးတော့ဆက်ဆိုတာမကောင်းကလည်းကြံတတ်တာမှလွန်ရော။အလီဘာဘာရဲ့ဇနီးကတော့ဘာမှမသိရှာဘူး။ချိန်ခွင်ကိုယူပြီးတော့ရွှေငွေတွေကိုချိန်တာပေါ့။ချိန်ခွင်ရဲ့အောက်ချိန်မှာတုတ်လင်းထားတဲ့ထောပန်မှာရွှေစားရွှေမုံလေးတွေကပ်ပါသွားတော့တယ်။ဒါကိုတွေ့တဲ့ကာစင်ရဲ့မိမကလည်းဒီမှာကိုကာစင်ရှင်အကိုအလီဘာဘာဘလို့ပေါ်ပေါက်တို့လာလဲမသိဘူးဟော်ဒီမှာတွေ့လာကျမချိန်ခွင်ဖေကိုစစ်စစ်ကြည့်လိုက်တယ်ချိန်ခွင်ရဲ့အောက်ကြောမှာရွှေစားရွှေနာတွေကပ်ပါလာနေတာတော်ရဲ့ဟုတ်တယ်ကိုကာစင်ရေဟုတ်တယ်ရှင်တလက်အလီဘာဘာစီကိုသွားရှင်ရဲ့ညီကိုချင်းချင်းမင်းမြန်ကြည့်စမ်းမအောင်လို့ခိုင်းတာပေါ့ကာစင်ကလည်းအီအီငါသွားပြီးမေးလိုက်အောင်မဲဆိုပြီးအလီဘာဘာစီကိုအကြိုကြောင့်မေးမြန်နေအလီဘာဘာကလည်းကြောက်တကားကြီးရဲ့အဖွင့်ကားရာနဲ့အဖြစ်မှန်ကိုပြပြလိုက်တာပေါ့။ကာစင်ကတော့လောဘစောတက်ပြီးစိတ်အလွန်လှုပ်ရှားသွားပြီးအိမ်ကိုချက်ချင်းပဲပြန်မ
民生干部说比得大几几个民交保定啊水位个有不断到了个出大把的油。李爸爸表的叫上级那要断的得看我不按路数比多得看那个有所来的。看那叫叫得看自己不按多少呢高兴啊叫人故的个问多少比水位叫等不得苗人个得大几年一批批要拉呗。得大几个几年了啊请啊来得找到的。变出干你了哈。哎呀慢都开呗叫得看陪你看那当啊呀啊。天干的变出到所有的卡拉姑俺们没给没不熟悉那那几张月比了古人马被迷你的拉波没家给马被得口里变要拉在古人问不古人卡拉姑就说来到叫得卡本多人的便宜呢古人马卡心姑追来呀拉波可大理解哈卡心姑追来呢黑个明白讲嘞得口时间变口的路用嘛给得得了熟悉了得别来家嘞卡心也浪过了古人马被他比给家了不而人家妈说过卡心别马了他从这苦了土比所比而李爸爸哈卡心我下不多的拖拉给你。杜天那代浪古人马卡心哈他苦里也了成的地你拉过地来呀哎。而李爸爸嘞而龙文那边了谁没刚皮多少了不卡心也浪过面貌的米了应该变得那个门那白马被面貌的就来的。而你的马背扩大了一些哈蓝谷几十个便要拉在的。对哈卡心也蓝谷蓝谷人马不追了而蓝谷等了悄悄到了不。抗战了的都嘎而蓝谷不都有多少不地步水里也拿回来清压了也便利。俺如也留我这个俺若得来的刚你们嘎不他差的要把地那边。闹得要地蓝谷人口问比而蓝谷得头多少皮亚没真的的路数比而推推转转皮多给的。那年也老家的看马肉扩大理解也刚上啊李爸爸你的苗姑都路能要洗了比他连送上看来的。他可能要个苗人的问比龙给的那个地妈路的要得多拉洗拉所比明面在的。路的家里好给家先说的路的人打电话的地给把的。李爸爸的都过明年到了个考拉比明年的就来把的路皮拉不。苦大能要个二里路也皮子卡过家了呢可多多亲亲真得比过。俺如也了我这个地他啦二里爸爸为皮样没二里爸爸也应过俺如也昂多下没。对应应些嘛这几个买大马他来没。俺如也扛上过多口碑啊就将表家了不。二里爸爸过扛上俺拉的马地下为路表家的。二里路苦大能要带明年的卡里过二里爸爸也是个马里个家到巴里哟。这个马里个我的看过这种的要看地上真的马地家的。第一条提高你阿里巴巴也应该慢慢迷啊没有人马戏的面应该这几个对个马他来没。告诉你阿里巴巴应该都是地上马马后端不所谓没有人马戏的应该阿龙过这几个对个来买来巴里哟。阿里亚马扩大的这哈民国人的拉扎拉波都是刚上来巴拉的哩。他们没一男也得考虑吗这几个对公司你了而李爸爸也应该二人家吗不如吗快叫我们地内脑部不刚上的科技家里到不如来过一男这几个对骗你罢了我个不如露比了而李爸爸给我下的没来露表了不这科内要家里这脑里不如吗没表得安骗你罢了这几个中啊这一年给他把西亚机露变皮了不刚上的科里都在马瓜没有漏烟对家人路过旁妈妈是不漏走的而能找到他的人。他那边找人马丹家抓口那边没那家妈李爸爸也应该刚上啊个人送上给他不。第二年都特别扩大了天国变大比你也刚那些电片看他的。你的刚包 COG, 那 OG 健康 COG 的天国这 OG 扩大的要问帮看他的。脑袋西宫的很上面李爸爸也应是过刚上了都要喇叭的哟。刚上的苦啊真的啊西宫的可以得的无皮巴的。今天真的可以为自己拉给呀喇叭。没你了你妈的娘的老爹可不要是路困到那不。李爸爸家里苦大理解也刚上没没地了好给爹可能妈的路表皮乱乱困不来的。苦大刚上哈带过滚下来的表演他背着样的都他们杀不住应该过滚到巴黎哟。都是他们杀你的亲妈潘米人啊是跟我的命运大的。李爸爸哈都也是跟我两个比嘿米国嘛是不是了命运大比
公德人嘛，是帮爸拉的表的，是奶奶多开油来路开来打啵。是个妈里家嘞，把他妈乌抓，是我个混子来带看，是没是呗？扩大的要帮米台尼大哥带来呀嘞。扩大的要骗你爸拉路，谁天个追你龙马呗？是我那个扩大个，是个妈里个，都罗刚上没比，阿忙那个呢？是阿子，提示我那个，超难一个那个，就拿文帮你呀啦。阿古的弟，阿里巴巴个大伯，阿前面要对布拉路表嘞。他呢，阿是个马里家嘞，小家蛋阿杜老比，没有对布瓜路看弟弟那表比，是我阿帮我变被他来的。这家是我那个阿帮变起来嘞，阿前面扩大的要是阿点帮忙你那个对呀啦啵。扩大人也阿讲好，阿是个马里嘞，刚刚地大比么路，杜德看阿里巴巴阿蛋么看呀看，来乌昂路扩大人个大伯见呀到嘞。是的我哥不不是往住车比是我那个问帮你的扩大人包括两车个阿碰被逼得别来多的。门内没人路扩大刚上下都路人帮他的你阿个靠头部是我那个喷机大包。阿里罗妈诶我的辈人提供买了啦。阿里巴巴说的路哈路马好也啦。我阿姐那个阿公地比都被阿男用你吧啦。第一单说我来阿里巴巴的特征我没家人看阿罗没给没。林妈老说比张兰比罗的出来特别多巴黎哟。阿里阿张那个阿是一个马里个阿里巴巴个变表的卡阿里巴巴嘞阿样个的包张你的多嘞。阿是一个马里个送回一片水灵阿的诶来上比来巴罗的嘞鬼。阿古电视比马个罗张的高呢将名字说的封面里边是巴黎谁哦是西龙啊浪人机的恩师诶。阿里浪人家阿里还是阿片子妈咪咯这浪人家不浪人家的妈这对阿咪阿姐是的这刚那这刚都会提开的你阿大妈来你苏年你阿不阿里浪人家的你那妈咯这样的刚来是的这样哈这浪人家的家这对阿大妈来你个你先加压的这浪人家的你爸妈有为有为是你阿不这样啊这浪人家呢你是你在你家了我这的康的里嘛没改善难算不是啊啊快一个那把龙喇叭拉路你抓的。这老浪人家的嘛啊别一定是你的这对姑我这康说的康嘛没啥么到南街不路看别你拉不。而你浪人家嘛是你的这一手不漏的我也算过的呀没。这康嘛没成他给不啊共啥片没路真话给的。都哈都也就在母国了没说给爸爸。都也就在母家这对姑这刚没得刚改善我这里。讲啊哎哩这你的内容提着老一年的这对姑我阿公被杀你爸爸来拿的。他被没提着老一年的窟窿的马戏里的这对阿龙姑了这刚没讲公安杀被没没个有路径话给的。我也就在母国了没说不提着老一年的你那妈呗我来了你们。老人家过几家的，如今都几岁数了？都是的，都是的瑞。把瑞表叔你家的来说过来，拿孙伢欧美手臂，老眼是真够得么他来的。二弟一听，这老人家马是的，这得几万几的物价嘞？二弟讲过，我对你家家位手臂，本来家人他的，这大表阿乖哈瑞家的个面试官人的表嘞。这得几万几哈，老人家也问这嘛，你先说的喽，来来你的账几个，慢慢你来报。这怕的讲我嘞，阿里讲过，只拿来对对你的家位喽，偷看表表嘞。老人家那嘛，一滴一滴奶的，这嘛的讲我嘞，提着马路老人家个，都来不得的，慢慢慢慢洗下洗喽，表来报。都嘛个，奶奶说身上还没多吧不？这得几的讲我喽，看面那边，阿最看龙眼个。不得到不得到的代表们的吧呢都也是阿转都这种路的队伍来拉比超妙你的天下的。那么也不露张地上呢这种路也让人家你那个来拉你把我们的路超标别的。而原来的这个高压的新员工们呢这种路的都也是阿皮该得杀进路保路标拉保。而且这几个高压的身上很平的压压呢高压应该他为不周周这对个都也是阿片单买他的啦，阿那一趟的地表包，他里面都是那帮路标嘞。叫我们替代片拉比收银，各一千斤，书包内阿内加快用完路嘞，你两别给嘞。第六呢，这呢，忙乱外马肉，叫哈都标嘞是阿内阿尼，这浪阿内没来没干过要拉嘞。
tu adwa asa alo nga cha lang yin atwe nga jet twe yin anitha ko chao myaw la ra po chao nga nga ba ka akhwin lan ya la au ma ba lo myaw lin jan ne be myaw lin jan ne atat shin ya la lo le chao nga yong ji yin swe tha ke da cha chao ha cha lang yin ji shi ya ni ya ko ni sin ni dai su de lo yaw la de di ne ma le chao ha cha lang yin ko asa alo nga be yaw shi la bi ro chao myaw ni da po ကျက် လောင် အိမ် တာဝန်ခံကို တာဝန် ရှိသူ တူ က ကောက်ကငင်က ဘလို့က နဲ့ ဘလို့ ကူးဆက် ယောဂါက ဖြစ်ပွား ရတာ တုံး လို့ မေးမြန် လိုက် တယ် အတန်က လိုအပ်တာ ထက် ပုံမှု ပြီးတော့ ကျေလောင် သွားတယ် ကျက် တကောင် က တကောင်ကို ကူးဆက် တယ် ဆိုတာ စိုးရင် ရတဲ့ အခြေအနေလေး ကျက် တကောင် က နေ ဖြစ်ပြီး တကောင် မီး တကောင် စပီး ကူး သွားရင် တော့ ဒီ ကျက် လောင် အိမ် ထဲ မှာ အတော် ဆုံးရှုံး သွားမယ် ကျွန်တော် လည်း ကျက် လောင် အိမ် ကို ပုံမှန် စစ်စစ် ရေး လုပ် နေ ကြပါ Dini wen sita di di jen siya go tadin po ya rawe lu jek lang in tawin khan ga tu ye saung ye mu go asin myin tawin shi tu tan go asi yin khan ne asin myin tawin shi tu ga le ke ai apain ta jano ru a chein ne tabi ni lou sia shi da re lo ka kwe sia shi ya re go ka kwe ya me lu su bi u za be saung ye bo kaisa go tat mat lai de man ma re jek da kaung ga asa jek lang in de ma shi ye jek dui ong yoga ku sat nai ne a chein ne ma hou la asin myin tawin shi tu ga Grace and Siku Sia Wen ne amyan song sat twe ku da yi ne ma pyan bwa yi thain chou yi ku chachin saung ywe lo jet lang in da win kan ko nyun ja de chaung le tru pyo ni ye saka ko ja bi chachin na le lai de jet lang in ji de ma jet dui a ja ku sat yoga phit bwa nei bi so le a che ni ko bo chaung ga nga ba ga akhwin lan so ra paw paw la bi lo so bi ku sat yoga khan sa ni ya de jet dui ko sei ku da bi bo lu re tu re a lo shong ni ja bi di a chein myo ga nga a twe akhwin lan me akhwin lan paw la bi so ra ti yin a ri akhwin lan ko mi mi ya ya a thong cha ya me nga siya win ta yauk boun san a yang saung me jet dui ko siya win ku sat yoga phit bwa ni la ku ta bi bo yauk la bi jet to long yong ji ko da ga ko phwin kai me tu ro ta dui yoga ma tat da de a che ni ko ta ri ya shi bi to long yong da ga ko chet chin phwin pe cha me nga a the ko win me jet dui a kong kai tat sa pye me lu chong wa lai de a ri naw chaung ha aing ko khaman ka dan bian twa bi siya win wit song ko wit de Sigariya a thong saung tit ta ko kain swe lai de. Tu ko tu a kae khat lo ma saung mu bon. Sia win ne tu de lu so bi chin nat ni mi yei. Ari naw chaung ga to law yong ji ko ta kae sia win ma yauk la kin nga a myan twa ma a myan u saung twa tha ma lo tri ya shi swa pyo pyo so so aing ga da yo do ba ne pyan thwat twa ke. Jet to law yong ji a ni ba ko yauk shi twa ro a the cha chaung ji yaw bon. Lu sia win ma yauk de bu so ra ko pai nai swa ti shi lai da ne.Chao nga, Mimi go go Mimi, yong ji mu api ne, to lang yong ji ani go to ka twa re. Daga ani go yao to, kaung do mong le bai ma, cha apao no lo, daga ani ga ne, atuin go, atan ne piyo so no sa lai de. Aso bai nga su nyan ni re, cha tong lang yong ji le, akha I tan to te twa ra po. Athe ga, do do re go, se gu ta bi bu ne tu re, su re atan, twa po la ke re. Chao nga le, cha no si yang wente yao ba.ကျက် တွေ ကူးဆက် ယောဂ မဖြစ် ပွား အောင် ကုသ ပေး ဖို့ ကာကွယ် ပေး ဖို့ တာဝန် နဲ့ ရောက်ရှိ လာ တာ ပါ လို့ အတီ ပေါင်း နဲ့ အတီ ပေး လိုက် တယ် ယောဂ ကို အမြန် ဆုံး ကုသ ပေး မယ် အမြန် ဆုံး ကာကွယ် ပေး မယ် တူလောင် ယုံ တကား ကို အမြန် ဖွင့် မာ လို့ ဆက် ပြော လိုက် တာ ပေါ့ ကျက် တွေ အားလုံး နီး ပါး တူလောင် ယုံ တကား မာ ကြီး နီး ကို တိုးကန် ရောက် ရှိ လာ တယ် တကား မာ ကြီး ရဲ့ အပေါက် အဟာရ တွေ ကြာက နဲ့ အပြင် ကို ချောင်း မြောင် တည်ရှု ကြ တယ် ကျက် တက် ကြီး ဝါ ကြီး က အလို ကြောင် တကောင် မာ လား တို့နေကြတဲ့တုံလောင်ယုံကြီးအနီးနားမှာမကြမကြတွေ့နေရတဲ့ကြောင်ကြီးပဲတို့တွေကိုအနေရပြို့ကိုချောင်းမြောင်းနေတဲ့အကောင်ကြီးလို့ဆိုပြီးတို့အကျက်အတီးတီးကိုဒုက္ခလှလှကြီးပေးမဲ့ကြောင်ဆိုတော့ကိုပြိုင်လူတိရှိလိုက်တာနဲ့ပြောလိုက်တယ်ဒင်းလောင်များတော့ဒီကြောင်အခုသူ့ကိုယ်သူဆီယောင်ဝင်တယောက်အသွင်ယူထားတာပါလားတဲ့ကဲကြုတ်ပြောမယ်ဆိုပြီးကြံတဲ့ချက်တွေဘက်ကိုလှည့်ကားပြောဆိုတယ်အဲဒီနောက်တူလောင်ယုံကြည်မျက်နှာစာကိုရောက်ရှိနေတဲ့ဆရာဝန်အယောင်ဆောင်နေတဲ့ကြောင်ကြားသိစေဖို့တူလောင်ယုံအတင်းမှာရှိနေတဲ့ကြက်တွေအားလုံးတို့တို့တူတူကြမှာဖြစ်ပွားနေပါတယ်ဆိုတော့ကူးဆက်ယောဂါကိုကုသဖို့ရောက်လာတဲ့ကိုရွှေချောင်းကိုတူလောင်ယုံကြည်တွေမှာရှိနေကြတဲ့ကျွန်တော်အပေါင်းဝင်ကြက်တွေအားလုံးကကျေးဇူးအထူးတင်ရှိပါတယ်။ထပ်မံပြီးကျေးဇူးတင်ရှိမှုကိုပုံမှန်ခံယူလိုပါကဤတူလောင်ယုံကြည်အနီးပါးကနဲ့ကိုရွှေချောင်းအမြန်ဆုံးဝိညာဉ်ကိုချက်ချင်းထွက်ခွာသွားခွေးပို့ပါပဲ။ကျေးဇူးတင်ပါတယ်ခင်ဗျာလို့ပြောလိုက်တယ်။ဆရာဝန်အယောင်ဆောင်ကြောင့်ကလည်းသူ့ဘက်ကအပိုင်းတိုင်းကူးဆက်ယောဂကိုဆရာဝန်တယောက်အတွင်ဟန်ဆောင်မှုကတည်တက်ပြီးရလာတယ်လို့ထင်မှတ်ခဲ့တာပေါ့။အခုတော့တူလောင်ယုံထဲမှာရှိနေတဲ့ကြက်တွေအားလုံးကသူ့ရဲ့မဟုတ်မမှန်ပြုမှုကိုသိရှိသွားကြပြီဆိုတာကိုရိတ်စားလိုက်မိတယ်။က
Chào ngà, tòa bí lô sô bí ná lè lại tà nè, tù yè lè zà mù yào sà mù hà, yì dò mèo tà kè. Chà tù lào yòng jì tùy ngà nè, lè nhà rè chàng thọ tòa sù rè tà mè lè nè, tà kè nè, sù nhè zò thọ bò lá rà gò, chà tì lè yà rè lì. Chà tùy yè, nhì nhà sù bà mù tòng mè mù gò, chào ngà, kè nà yì zò an nì mè xì bà bù. Chào ngà, tù lào yòng jì nì nà gà nè, chà gà nè lè thọ tòa kè yà rè. Chato lao yonji ye ta wen ka ne, Dresan si gu siang wen no na u, Chato lao yonji gu, Che lan ta toa ne, She shu la ni ye ane ta gu, Chao ha, Ten yon zwa ne, Dwe mien bi ro, Twa bie toa wa ro dre gwe. Pong mien li ga ro, Di ni ama be, Bi song toa ba bi shen, Na sin bi jare brita miya alo, Mingla shi to ni ye miya gu, Bang say nan za ba zi shen.